အမျိုးတို့ရေဒီတစ်ခါမှာတော့ယင်ကဒီနိဗ္ဗာန်ဘုံလေးတစ်ခုလိုမျိုးထိမှတ်မှားရလောက်အောင်လှပပြီးတော့ညချစရာကောင်းတဲ့အရာလေးတစ်ခုဖြစ်တဲ့ဒီရှက်တိနယ်တောင်ပိုင်းကလောမျိုးအင်းမြေရွာမှာရှိနေတဲ့ကလောခရန်ပါဒိုက်စ်ကိုသွားမှာဆိုတော့လိုက်ခဲ့ကြအောင်နော်သူကနည်းနည်းလေးလေးလိုက်အောင်ကိုလူကြီးကနိဗ္ဗာန်ဘုံလေးလို့ထိမှတ်မှားရလောက်အောင်လှပပြီးတော့ညချစရာကောင်းတဲ့အရာလေးတစ်ခုပေါ့အခုဆိုရင်လေဒီစီမံလေးလေးမှာကမိုးဦးလန်ခိနာရီချက်စီယိုအုတ်ဒရိုင်းကာရာတွေပန်းဦးရင်စိုက်ပြူတာတွေနဲ့ဒီ A-frame house များကလည်းဆောက်လုပ်ပြီးစီးနေပြီဆိုတော့ဒီစီမံကိန်းကြီးရဲ့80ရာခိုင်နှုန်းအထိလောက်ကိုပြီးစီးနေပြီဖြစ်ပါတယ်။ဟုတ်ရှင်ကြီးရဲ့ကိုက်ကြီးရဲ့ဒီ river bank မြေခွက်တွေကိုဆိုလို့ရှိရင်အခုချိန်မှာကအကုန်လုံးဖော်ဆောင်ပြီးစီးနေပြီဖြစ်ပါတယ်။ဒါပြင်ကိုအိမ်ကြီးလည်းစတင်ဆောက်လုပ်နေကြပြီဆိုတော့ဝယ်ယူထားတဲ့ customer တွေအိမ်မဆောက်ရသေးတဲ့ဒီနေ့အနေနဲ့အားအပျော်ရွှင်ပွေကောင်းတဲ့အိမ်လေးလုံးကိုဆောက်လုပ်ဖို့အတွက်ကိုအချိန်ကောင်းလေးတစ်ခုပဲနော်။နောက်ဒီတိုင်းနဲ့အင်းချင်းနဲ့ကလောမျိုးအင်းမြရောင်မှာရှိနေတဲ့ဒီကလောခရန်ပါဒိုက်ဆာဆိုလို့ရှိရင်တော့အခုလက်ရှိချိန်မှာက80ရာခိုင်နှုန်းအထိတည်ဆင်းနေပြီဖြစ်တဲ့အတွက်ဝယ်ယူထားကြတဲ့သူတွေအနေနဲ့ကိုယ့်ရဲ့စကူးအိမ်ရာလေးတွေကိုစတင်အကောင့်ထဲပို့လိုက်တော့လို့မျိုးရိမင်္ဂလာပါရှမ်းပြည်နယ်တောင်ပိုင်းကလောမျိုးအင်းမြရောင်မှာရှိတဲ့ကလောခရန်ပါဒိုက်ဆာကနေပြန်လည်ကြိုဆိုလိုက်ပါတယ်တောင်တန်းတွေရဲ့အလှအပမြေကိုးလျောင်းတွေရဲ့မလက်ခင်အုတ်မိုင်းမိုင်းကြီးကန်စားမှုတွေကမျက်ပြည်ဖုံပိမ့်မှန်ကိုရောက်နေတဲ့အလားထင်မှတ်မှစီနေမှာပါအစ်စ်ထက်မှန်ပေါ်ဆောင်မယ်မြေက3 acre ရှိတဲ့မြေကွက်အစ်စ်များဟာပေ60ပတ်လေမြေကွက်တွေဖြစ်ပြီးတော့အစ်စ်ထက်မှန်ရောင်းချဖို့အတွက်ကိုအကောင်းဆုံးပြင်ဆင်ထားပြီးဖြစ်ပါတယ်ကိုပိုင်ကလေးမျိုးပေါ်မှာပေါ်ဆောင်နေရဆိုတော့ဝေဒူအမြေပေါက်ပြန်လျှောက်ထားနိုင်ဦးမှာပါအခုအစ်စ်ထက်မှန်ရောင်းချမယ် Claw Current Paradise အနေနဲ့ထူးထူးခြားခြားရှိနေတာဆိုလို့ရှိရင်တော့မြေကွက်အားလုံးရဲ့အရှိတ်မှာ6ရှိချင်းမြေကွက်အားလုံးဟာမြေပြတ်နဲ့တောင်ဆောင်ပေါ်မှာတည်ရှိခြင်းနဲ့မြေကွက်အားလုံးရဲ့အနောက်ဘက်မှာတောင်ရှိခြင်းဘိုးရွှေနီးပညာအရပြီးပြည့်စုံတဲ့မြေကွက်တွင်ပြင်အနေထားတို့တည်ရှိနေတာကြောင့်ငွေကြေးကြွယ်ဝခြင်းအင်တောင်ကြီးတာယာခြင်းနဲ့ကျန်းမာရေးကောင်းမွန်စေနိုင်တဲ့အင်အားများကိန်းဝင်နေတဲ့မြေနေရာကောင်းတစ်ခုပဲဖြစ်ပါတယ်အင်ယာနေထိုင်သူများအဆင်ပြေစေရန် transformer များထားရှိပေးမှုဖြစ်ပြီးရေနဲ့မီးကိုလည်းခြံအဝရောက်တွယ်တန်းပေးခြင်းများကိုစီစဉ်ဆောင်ရွက်ပေးမှုဖြစ်ပါတယ်။အင်ယာနေထိုင်သူတွေစိတ်အေးချမ်းသာပါနဲ့ရေလုံလုံလောက်လောက်အသုံးပြုနိုင်မှုအတွက်ကိုအင်းပြင်ရေကန်မှရေကို ground တက်မှတက်ဆက်ပေးဝေခြင်း Jalor Bar ဘက်မှတူထားတဲ့ကိုပိုင်အဝင်စီးတွင်နှစ်တွင်းကနေပြီးတော့ရေပေးဝေသွားမှဖြစ်ပြီးတော့ဂါလန်6တိန်းဆက်တဲ့ရေလောင်ကန်ကနေတက်ဆက်ပေးဝေပေးသွားမှဖြစ်ပါတယ်။စိတ်ဆူလှပတဲ့တစ်ပင်များဆက်ပြုပေးခြင်းနဲ့ဥယျာဉ်မှုများထားရှိပေးခြင်းအင်ယာထိန်းသိမ်းဆောက်ရှောက်ရေးအတွက်ဝယ်ရန်များထားရှိပေးခြင်းအင်ယာလုံခြုံရေးအတွက်လုံခြုံရေးဝန်ထမ်းများထားရှိပေးမှာဖြစ်ပြီးတော့ gate community ပေါ်မှာအရှိတဲ့ဝန်ဆောင်မှုများကိုလည်းပြည့်စုံစွာထားရှိပေးဖြစ်ပါတယ်ဒီစီမံကိန်းအတွက်မှာဆိုလို့ရှိရင် restaurant နဲ့ convenience store တို့လည်းပါဝင်နေမှာပါနောက်ပြီးတော့ဝယ်ယူထားတဲ့ပန်းရှင်တွေနဲ့လာရောက်အပန်းပြည်နိုင်မှုအတွက်ကို Colorado Lounge ကိုတိစောက်ပေးတော့မှာဖြစ်ပြီးတော့သုံးချိန်အခမဲ့အနေထိုင်မှာပေးတော့မှာပါWalking Crew of Tamanita Solution တော့စံကြောင်း Garden ကိုလို့တောင်ကြီး Business Center အစရှိတဲ့စီမံကိန်းများကိုပေါ်ဆောင်ထားပြီးနောက်ထပ်စီမံကိန်းပေါင်းများစွာကိုလည်းပေါ်ဆောင်နေတဲ့ယုံကြည်စိတ်ချရတဲ့ Developer တူပဲဖြစ်ပါတယ်ဒီလိုမျိုးအေဂျင့်ထားတဲ့လူငယ်ထံမှဘဝပုံစံကိုပိုင်ဆိုင်နေတယ်ဆိုလို့ရှိရင်တော့ Kalong Garden Paradise ကတင့်ကိုကမ်းမြေပြုစုနေရဆိုတော့အပြည့်ပြလိုက်ချင်ပါတယ်နော်ဒါကြောင့်မို့ Kalong Garden Paradise ရဲ့အကြောင်းပြပွဲကိုလည်းလာရောက်လည်လာဝယ်ယူဖို့ကိုလည်းဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ